ဒီလတွင်ချမ်းသာဆုံးစီးဝင်နိုင်ငံမဟုတ်တော့လေကိုဗစ် -19 ရောဂါစိန်ခေါ်မှုတွေကိုပြင်းထန်စွာရင်ဆိုင်နိုင်ကြောင်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကသူမရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားလိုက်ပါတယ်။ဒေါက်တာဆဆူဂျီကဇွန်လ29ရက်နေ့ညနေပိုင်းကသူမရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားခဲ့တာဖြစ်ပြီးမနေ့ကအာဆီယံထိပ်သီးဆွေးနွေးပွဲတွေမှာကိုဗစ် -19 ကိစ္စလွှမ်းမိုးနေတာမထူးဆန်းကြောင်းလက်ရှိစိန်ခေါ်မှုတွေထက်အနာဂတ်မှာဘလို့ဒီကံယောဂါကြီးရဲ့အကျိုးဆက်တွေကိုအကောင်းဖက်တားအောင်လုပ်နိုင်မလဲဆိုတာကိုအလေးထားကြပြီးတကဘာလုံးကဒီလိုပဲတွေးနေကြကအတွေးကိုအလုံးဖြစ်ဖို့ကအရေးကြီးတာပါလို့ဆိုပါတယ်။ဒါပြင်ကိုဗစ် -19 ယောဂါကိုရင်ဆိုင်ကန်တွေရမှာမြန်မာနိုင်ငံမျက်နှာမငယ်ရကြောင်းဒေသတွင်အချမ်းသာဆုံးစီးဝင်နိုင်ငံမဟုတ်ပေမဲ့စိန်ခေါ်မှုတွေကိုအခုထိပြည်ပြင်းစွာရင်ဆိုင်နိုင်ပြီးဇွန်လကုန်ထိတက်မှတ်ထားတဲ့စီမင်းများပြောင်းရေးပြင်ရေးဆက်လက်ထားရှိသူကိုလည်းပြည်သူတွေကိုအတည်ပြုသွားမယ်လို့ရည်သားထားပါတယ်။ဒါပြင်မလျှော်မတင်စောင်းကျိုးနှင်းတကယ်သို့ဆိုတဲ့အလဲလဲလမ်းကိုတည်တည်ငြိမ်ငြိမ်ဆက်ပြီးလျှောက်ကြရမှာဖြစ်ပြီးဒီလမ်းခီးမှာတယောက်ပေါ်တယောက်နားလည်မှုစာနာမှုတွေပို့ပြီးပိတ်တက်သွားမယ်ဆိုရင်ကိုအမျက်ကြီးတစ်ခုပါလို့ရည်သားထားပါတယ်။ဒါပြင်အာဆီယံထိပ်သီးဆွေးနွေးပွဲမှာအမျိုးသမီးများရည်ဆွေးနွေးရမှာလေအမျိုးသမီးများပေါ်ကိုဗစ် -19 ရဲ့အကျိုးသက်ရောက်မှုများကိုဗစ် -19 ပြီးပြန်လည်ထူထောင်ရေးမှာအမျိုးသမီးများကဏ္ဍစသဖြင့်ဆွေးနွေးသွားတယ်လို့ရေးသားဖော်ပြထားပါတယ်။